ရတယ်မလို့ဖြစ်သွားမင်္ဂလာပါတမန်ဆုတ်ပေးချာနေပြီးတော့ကြိုးစားလိုက်ပါတယ်ကျွန်တော်ဒီဘက်ပြောမယ့်အကြောင်းအရာကတော့အာကျွန်တော်တို့ရေအများတန်းသုံးနေတဲ့ဥမာရေချိုးတဲ့အချိန်မှာဆက်ပြာခဲနဲ့ဆက်ပြာခဲပေးသုံးနေကြတယ်ဒါပေမဲ့အခုနောက်ပိုင်းမှာဒီ2015နောက်ပိုင်းမှာဆက်ပြာရေတွေဝင်လာကြတယ်ပေါ့နော်ပုံပြီးတော့လည်းခက်စားလာကြတယ်အဲ့တော့ဒီဆက်ပြာခဲနဲ့ဆက်ပြာအရေနဲ့ဘယ်ဟာကကျွန်တော်တို့ခန္ဓာကိုယ်ရေချိုးတဲ့အချိန်မှာပုံပြီးတော့ effective ဖြစ်လဲဘယ်ဟာကြတော့ဘယ်လိုဆိုးကျိုးတွေရှိရဲဆိုတဲ့အကြောင်းအရာကိုကျွန်တော်ကရှင်းပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့အားလုံးပဲဆက်ပြီးတော့ကြည့်ရှုပေးကြပါအောင်ခင်ဗျာကျွန်တော်တင်ပြဆာမီတဲ့ဗီဒီယိုတွေကိုမြင်ကြလို့ရှိရင်ကျွန်တော်ရဲ့တမန်ဆိုဆိုရဲ page ကို like နဲ့ subscribe လုပ်ထားပေးပြီးတော့ Instagram မှာ hint လို့ share ပြီးတော့ follow လုပ်ထားပေးပါ။အခုခေတ်နောက်ပိုင်းမှာကျွန်တော်တို့ရေချိုးဆက်ပြာအရေတွေကအရန်ကိုခေတ်စားစွာနဲ့အများကြီး brand ပေါင်းစုံကအများကြီးဝင်လာကြတယ်။အဲ့တော့ဆက်ပြာထုံးတွေကတော့ကျွန်တော်ငငယ်လေးတည်းကနေပြီးတော့ငငယ်လေးတည်းကနေတုံးလာတာ။အခုချိန်အထိတုံးဆွဲနေတဲ့လူတွေလည်းရှိသေးတယ်။ကျွန်တော်တို့ကိုယ်တိုင်ဆိုလည်းဆက်ပြာထုံးတွေတုံးနေတော့တချို့နေရာတွေမှာဆက်ပြာထုံးတုံးတယ်။ဒါပေမဲ့တချို့တခါတလေမှာတော့ရေချိုးဆက်ပြာအရေကဆက်ပြာထုံးထက်သားနဲ့အချက်တွေကောင်းကျိုးတွေအများကြီးရှိလာနိုင်ပါတယ်အဲ့တော့ကျွန်တော်ကဒီဘေဟာကဘယ်လိုကောင်းနေဘယ်လိုမျိုးသုံးသင့်နေဆိုတာတော့ကိုယ့်အကူဝေဖန်ပိုင်းခြားဖို့အတွက်ကျွန်တော်ကအချက်လေးတွေကိုပြောပြပေးမှာပဲဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ဆက်ပြာလုံးအကြောင်းကျွန်တော်ပြောချင်ပါတယ်ဟုတ်ဆက်ပြာလုံးကဆိုလို့ရှိရင်ကျွန်တော်တို့ဟိုဆက်ပြာအရေထက်စားလို့ရှိရင်ပို့ပြီးတော့ဈေးနှုန်းအရာလဲပို့ပြီးတော့တက်တာသလိုကြာရှည်လဲပို့ခံပါတယ်အလုံးတုံးရဲ့တန်ဖိုးက900နေ600 900ဝန်းကျင်ပဲရှိပြီးတော့ဆက်ပြာအရေတဘူးကတော့3000အနည်းဆုံး2000 3000ဝန်းကျင်လောက်ရှိပါတယ်ပြီးတော့ဆက်ပြာဒုံးကပို့ပြီးတော့ကြာရှည်ခံတယ်ဆက်ပြာအရေကတော့ဆက်ပြာဒုံးထက်စားလို့ရှိရင်ကြာရှည်ခံမှုအရင်နေပါတယ်အဲနောက်တစ်ခုကဆက်ပြာဒုံးကဒီ environmental friendly ပို့ဖြစ်ပါတယ်အဲ့တော့ environmental friendly ဆိုတာဆက်ပြာဒုံးကိုထုတ်ပိုးတဲ့ packaging တွေကတချို့တွေကတော်တော်များများကစက်ကူနဲ့ပဲထုတ်ပိုးတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘေးပတ်ဝန်းကျင်ကိုကျွန်တော်တို့ထိခိုက်မှုကအရန်ကုန်နေပါတယ်။ဆက်ပြာအရေကတော့ဒီ plastic ဘူးတွေဘူးအကြီးတွေနဲ့ထုတ်ရတဲ့အတွက်ကြောင့်ဘေးပတ်ဝန်းကျင်ကဘေးပတ်ဝန်းကျင်ကိုပို့ပြီးတော့လည်းထိရောက်နိုင်ပါတယ်။နောက်တစ်ခုကကြတော့ဆက်ပြာတုံးမှာကကျွန်တော်တို့ကသုံးပြီးွားလို့ရှိရင်အဖုံးတွေပါရင်လည်းဖုံးတာမဟုတ်ဘူးဒီတိုင်းပဲဆက်ပြာတုံးထားတဲ့နေရာမှာပဲထားတာပြီးတော့နောက်တစ်ချိန်ပြန်ပြီးရေချိုးတာလို့လက်ဆေးတာလို့သုံးတဲ့ခါကြတော့မှပြန်ပြီးသုံးတာဖြစ်တဲ့အတွက်မမြင်နိုင်တဲ့ပိုးမွှားတွေကအပေါ်မှာကိုက်ညှိနိုင်ပါတယ်။တချို့တွေကြတော့လည်းအဲ့ဆက်ပြာတုံးကိုကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ကြွက်တွေကိုက်တာဒီပိုးဟက်တွေဖျက်လျှောက်တာအိမ်မြောင်တွေဖျက်လျှောက်တာအမျိုးမျိုးကြုံတွေ့နေရတယ်ဆိုတော့ဆက်ပြာတုံးကိုကြွက်တွေကိုက်ထားလို့ရှိရင်ကြွက်မှာရှိတဲ့ bacteria တွေဒီပိုးမွှားတွေကဆက်ပြာတုံးမှာသွားပြီးတော့ကိုက်ညှိနေနိုင်ပါတယ်။နောက်တစ်ခုကကြတော့ဆက်ပြာတုံးမှာပါတဲ့ pH level ကအရန်ကိုမြင်တဲ့အတွက်ကြောင့်ကျွန်တော်တို့ချောက်တွေးတဲ့အသားရည်နဲ့ sensitive အရန်ထိခိုက်လွယ်တဲ့အသားရည်အတွက်ဆိုရင်ဆက်ပြာတုံးနဲ့စေးကြောတန်းဆင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်အတွက်ပို့ပြီးတော့ချောက်တွေးသွားနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့အရည်ပြားကိုလည်းပို့ပြီးတော့ထိခိုက်လာနိုင်ပါတယ်ဆက်ပြာတုံးအကြောင်းပြီးွားပြီဆိုတော့ဆက်ပြာရည်အကြောင်းကျွန်တော်ပြောပြချင်ပါတယ်အော်ဆက်ပြာအရေကဒီအရေမာကိုကပိုအရေတိုက်ဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ဒီအဆိုဓာတ်တွေကပို့ပြီးတော့ပါဝင်တယ်ပါဝင်တဲ့အတွက်ကြောင့်ဆက်ပြာဒုံးထက်စားလို့ရှိရင်ဆက်ပြာရေနဲ့ရေချိုးတန့်စလိုက်တာကပို့ပြီးတော့ကိုယ်ခန္ဓာကိုယ်အသားရေအတွက်ပို့ပြီးတော့အဆိုဓာတ်ကိုပို့ပြီးတော့ရရှိစေနိုင်ပါတယ်အဲနောက်တစ်ခုကကြတော့ပို့ပြီးတော့တန့်ရှင်းတယ်ဆက်ပြာအရေကသူ့အတူဘူးလေးနဲ့နေနေပြီးတော့သုံးကန်နေကြတော့မှညှစ်ပြီးသုံးရတာဖြစ်တဲ့အတွက်ကြောင့်ဆက်ပြာဒုံးလိုမျိုးပိုးမွှားတွေကန့်ညှိနေတာမျိုးမဖြစ်ဘူးအဲကြတော့ဆက်ပြာအရေကိုသုံးတဲ့အချိန်မှာဒီတိုင်းပဲလက်ထဲထည့်ပြီးတော့လက်ထဲထည့်ပြီးတော့ပုတ်လိုက်လို့ရှင်ဆက်ပြအမြုပ်ကတိတ်မထွက်ဘူးဆက်ပြအရေကိုသုံးမယ်ဆိုလို့ရှင်ကျွန်တော်တို့ဆက်ပြအရေကိုဆက်ပြအရေနဲ့ရေချိုးလို့ရမယ်ဖော့ဒါမှမဟုတ်လို့ရှင်အဲ့လိုဇာပေါက်လေးတွေပါတယ်ရေချိုးတဲ့ဒီ sponge လေးရှိတယ်အဲ့ sponge လေးအဲ့ sponge ပေါ်ကိုဆက်ပြအရေတင်ရေလေးနည်းနည်းစုပ်ပြီးခန္ဓာကိုယ်တိုက်လိုက်လို့ရှင်ရင်အရေလေးနည်းနည်းလေးနဲ့အမြုပ်တွေအများကြီးလာတယ်ထွက်လာပြီးတော့ကျွန်တော်တို့ဒီအဲ့ sponge နဲ့ခန္ဓာကိုယ်ကိုတိုက်လိုက်တဲ့အတွက်ကြောင့်ခန္ဓာကိုယ်ကို scrub လုပ်လိုက်တဲ့လိုမျိုး exfoliate လုပ်လိုက်တဲ့လိုမျိုးခန္ဓာကိုယ်အသားရည်မှာရှိနေတဲ့ခြေတွေနောက်တစ်ခုကဓာတ်ဆဲဆဲအသေးတွေနောက်မကောင်းတဲ့အညစ်အကြေးတွေအကုန်လုံးကအေးအပေါ်ကနေပြီးတော့တိုက်ချုပ်ဆေးကြောလိုက်ဆိုလိုမျိုးဖြစ်သွားပြီးတော့ဆက်ပြာရေဆေးချလိုက်တဲ့အချိန်မှာရေနဲ့အတူတူပါသွားပါတယ်ဆက်ပြာတုံးမှာတော့အဲ့လိုတက်တီမရှိဘူးဆက်ပြာတုံးကတို့လက်နဲ့ပဲပုတ်တိုက်တာဖြစ်တဲ့အတွက်အပေါ်မှာရှိနေတဲ့ဒီဆဲအသေးတွေအညစ်အကြေးတွေကပြောင်းသင်းသလောက်မပြောင်းမင်းနဲ့ဒီတိုင်းခန္ဓာကိုယ်မှာရှိနိုင်ပါတယ်နောက်တစ်ခုဆက်ပြာရေကြတော့ဆက်ပြာထုံးထပ်သာလို့ရှိရင်အနံ့ပေါ့နော်ဥမာအမွှေးနံကိုကြိုက်တဲ့လူတွေအတွက်ဆိုလို့ရှိရင်ဆက်ပြာအရေကပို့ပြီးတော့ကောင်းတယ်တခုမကောင်းတဲ့အချက်ကတော့ဆက်ပြာအရေကကျွန်တော်တို့ cost ပိုများတယ်ကျွန်တော်တို့ဒီကုန်ကြမ်းဈေးပိုများနိုင်တယ်ပြီးတော့
ကြာရှည်မခံဘူးပြီးတော့ environmental friendly မဖြစ်ဘူးဒီဘူးကြီးကကုန်သွားတဲ့အချိန်ကြာလို့ရှိရင်ဘူးကြီးအကြီးကြီးကလွှတ်ပစ်လိုက်လွှတ်ပစ်လိုက်ရလို့ပဲရတယ်ပေါ့နော်ပြန်ပြီး refill လုပ်ရမယ့်အရေးဆိုတာကနည်းနည်းရှားပါတယ်အဲ့တော့ကျွန်တော်ကအခုဆိုရင်တော့စက်ပြာတုံးနဲ့စက်ပြာရေးရဲ့အားနည်းချက်အားသာချက်တွေကိုကျွန်တော်ပြောပြလိုက်ပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်ဆိုရင်တော့စက်ပြာတုံးကိုငငယ်တုံးကပဲတုံးခဲ့ပြီးတော့အခုကျွန်တော်16လောက်ကနေစပြီးတော့အသက်16နှစ်ကနေစပြီးတော့အခုအချိန်ထိစက်ပြာအရေးနဲ့ပဲရေချိုးလာတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ကစက်ပြာတုံးကိုမကောင်းဘူးလို့ပြောတာတော့မဟုတ်ဘူးဒါပေမဲ့စက်ပြာအရေးနဲ့ပဲရေချိုးလာလိုက်တဲ့အတွက်ကြောင့်ကျွန်တော်စက်ပြာတုံးနဲ့ရေချိုးရမယ်ဆိုလို့ရှိရင်ကျွန်တော်အရှိမပြောခဲ့စလို့မျိုးပဲကျွန်တော်ခန္ဓာကိုယ်ကအသားရေကပို့ပြီးတော့စက်ပြာအရေးနဲ့ရေချိုးတာထက်ပို့ပြီးတော့6တွေ့နေရလို့ခံစားရတယ်အဲ့တော့ဘာနဲ့ပဲရေချိုးကိုတိုင်ကတန်တန်ရှင်းရှင်းနဲ့တိတ်ထားရေချိုးဖို့လိုအပ်ပြီးတော့ရေချိုးပြီးသွားတဲ့အချိန်မှာအပေါ်ကနေ body lotion moisturizer မျိုးပြန်ပြီးလိမ့်ပေးဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော် body ရေအကုန်လုံးကလည်းစက်ပြာတုံးကိုဆက်လက်ပြီးတော့သုံးဆဲမှာလားဒါမှမဟုတ်စက်ပြာရေကိုဆမ်းပြီးသုံးကြည့်မှာလားဒါမှမဟုတ်စက်ပြာအရေးသုံးနေတဲ့လူတွေဆိုရင်လည်းဘာတွေကကောင်းကျိုးရှိလဲဆိုရင်တော့ဒီ video လေးရဲ့အောက်မှာ comment အနေနဲ့ဝင်ပြီးတော့ဆွေးနွေးနိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်တစ်ပတ်မှာပြန်တွေ့ပါမယ်ခင်ဗျာ